စီဂိမ်းတမိုင်းတစ်လျှောက်ပရိသတ်စိတ်ဝင်စားမှုအမြင့်ဆုံးပိုက်ကြော်ချင်းပွန်ဟန် Entertainment Channel ကနေပရိသတ်ကြီးအားလုံးကိုကြိုဆိုပါရခင်ဗျာဘောလုံးကိုလက်နဲ့လုံးဝမထီပဲခြေထောက်ဒူးနဲ့ခေါင်းကိုသာတုံးပြီးကစားရတဲ့အာရှရဲ့ပိုက်ကြော်ချင်းဆိုတာကိုတော်တော်များများသိကြမှာပါပိုက်ကြော်ချင်းစီပရက်တက်ဂရောရဲ့ဇင်းမြစ်ဟာရှေ့တောင်အာရှဒေသပဲဖြစ်ပါတယ်ဒီအားကစားဟာမလေးရှားထိုင်းနဲ့မြန်မာစတဲ့နိုင်ငံတွေမှာရာစုနှစ်ပေါင်းများစွာကတည်းကပုံစံအမျိုးမျိုးနဲ့တည်ရှိနေတဲ့ဒေသတွင်းအားကစားတစ်ခုဖြစ်ပါတယ်မလေးရှားမှာစီပတ်ရာကထိုင်းမှာတက်ကရောမြန်မာမှာချင်းလုံးလို့ခေါ်ခဲ့ကြပြီးဒီအမည်တွေကိုပေါင်းဆက်ပြီးနိုင်ငံတကာမှာစီပတ်တက်ကရောလို့ခေါ်တင်ခဲ့ကြတာပါဒါကြောင့်ဒီအားကစားဟာမကြာသေးမီကမှပေါ်ပေါက်လာတဲ့အားကစားမဟုတ်ပဲဒေသခံလူမျိုးတွေရဲ့ယဉ်ကျေးမှုကိုယ်ခန္ဓာထိန်းချုပ်မှုနဲ့လင်မြန်မှုတို့ကိုပြသတဲ့ရှေးဟောင်းအမွေအနှစ်တစ်ခုဖြစ်ပါတယ်ရှေးခေတ်ကာလတွေကပိုက်ကြော်ချင်းကိုအများပြည်သူဆိုင်ရာပြိုင်ပွဲဖြစ်မတတ်မှတ်သေးပဲမြန်မာနဲ့မလေးရှားနန်းတော်တွေမှာဘရင်မင်းမြတ်တွေနဲ့မူးမတ်အတိုင်းဝိုင်းကဖျော်ဖြေရေးအနေနဲ့သာစော့ကစားခဲ့ကြတာပါဒီလိုနန်းတွင်းကစားနည်းတွေထဲမှာပြိုင်ဆိုင်မှုထက်ကစားသူရဲ့ခြေထောက်လှုပ်ရှားမှုအလှပနဲ့ဘောလုံးကိုလေထဲမှာဆက်လက်ထိန်းချုပ်ထားနိုင်တဲ့ကျွမ်းကျင်မှုကိုပဲအဓိကထားခဲ့ကြပါတယ်။ပိုက်ကြော်ချင်းဟာအခြားအားကစားဘောလုံးတွေနဲ့မတူပဲဝါဒါမှမဟုတ်ချိန်တွေကိုရက်လုပ်ပြီးပြုလုပ်ထားတာဖြစ်ပါတယ်။လက်ရှိခေတ်မိတဲ့ပြိုင်ပွဲတွေမှာတော့ဘောလုံးရဲ့ပုံစံမှန်ကန်ပြီးဒဏ်ခံနိုင်မှုအတွက်ပလတ်စတစ်နဲ့ပြုလုပ်ထားတဲ့မျိုးကွဲတွေကိုလည်းအသုံးပြုလာကြပါတယ်။ဒီလိုဂျက်ဖာပုံစံရက်လုပ်ထားတဲ့ဘောလုံးကခြေထောက်နဲ့ထိန်းချုပ်ရမှာပိုပြီးထိရောက်ပါတယ်။ပိုက်ကြော်ချင်းဟာရှေ့တောင်အာရှမှာသာမကပဲအာရှတခွင်မှာပါအထူးလူသိများပါတယ်အထူးသဖြင့်ပြိုင်ပွဲတွေမှာထိုင်းမလေးရှားအင်ဒိုနီးရှားမြန်မာဗီယက်နမ်နဲ့ကိုရီးယားနိုင်ငံတွေဟာအင်အားကြီးနိုင်ငံတွေဖြစ်ရပ်တည်နေပြီးနှစ်စဉ်ကျင်းပတဲ့ပြိုင်ပွဲတွေမှာပြင်းထန်တဲ့အားပြိုင်မှုတွေရှိကြပါတယ်ဒီလိုသမိုင်းဝင်ပြီးအာရှရဲ့ဂုဏ်ယူစရာအားကစားအကြောင်းသူ့ရဲ့စိတ်ဝင်စားစရာစီးမြင်နေတဲ့ဘာလုံးဆိုင်ရာအဖွဲ့အစည်းအကြောင်းတွေကိုဆက်လက်တင်ဆက်မပေးခင် channel ကို like and subscribe လုပ်သွားကြပါခင်ဗျာခေတ်သစ်ပိုက်ကြော်ချင်းရဲ့စီးမြင်တွေဟာဗော်လီဘောနဲ့ဆင်တူပါတယ်အဓိကကွာခြားချက်ကတော့ကစားသမားတွေဟာလက်နဲ့လက်မောင်းကိုလုံးဝအသုံးပြုခွင့်မရှိပါဘူးတစ်ဖက်မှာ3ယောက်ပါဝင်ပြီးပိုက်ကွန်ဘော်ကနေခြေထောက်ဒူးရင်ဘတ်နဲ့ခေါင်းကိုသာအသုံးပြုရပါတယ်ဘောလုံးကိုပိုက်ကွန်တစ်ဖက်ကနေပြန်မပို့ခင်အများဆုံး3ချိန်သာထိတွေ့ခွင့်ရှိပါတယ်ထိန်းချုပ်ရခက်တဲ့ဘောလုံးကို3ချိန်တွင်လေထဲမှာမြေမကျအောင်လှည့်ပတ်ပြီးပြိုင်ဘက်ကိုပို့ရတာကဒီအားကစားရဲ့အခက်အခဲဆုံးနဲ့အလှပဆုံးသောအပိုင်းပဲဖြစ်ပါတယ်ပိုက်ကြော်ချင်းဟာ1965ခုနှစ်ကတည်းကစတင်ကျင်းပခဲ့တဲ့ရှေ့တောင်အာရှအားကစားပြိုင်ပွဲစီးကိန်းတွေမှာတရားဝင်အားကစားနည်းတစ်ခုဖြစ်ပါဝင်ခဲ့ပါတယ်ဒီအခြေအနေကနေတဆင့်ဒီအားကစားကိုကမ္ဘာလုံးဆိုင်ရာစီမင်းစည်းကမ်းတွေနဲ့စီမံခန့်ခွဲဖို့အတွက် International Seapratt Takraw Federation ISTAF ကိုဖွဲ့စည်းထားတာပါ ISTAF ကအာရှပြင်အခြားတိုက်ကြီးတွေမှာပါစီမင်းတွေတတ်မှတ်ပြီးနိုင်ငံတကာပြိုင်ပွဲတွေကိုဦးဆောင်ကျင်းပနေတဲ့အဖွဲ့အစည်းဖြစ်ပါတယ်။တပိုင်းကြောင်းအရပိုက်ကြော်ချင်းဟာရှေ့တောင်အာရှဒေသမှာပဲတည်တံ့တည်ရှိခဲ့ပြီးဥရောပနိုင်ငံတွေမှာလုံးဝမတွေ့ရပါဘူး။ဒါပေမဲ့မကြာသေးခင်နှစ်တွေအတွင်းမှာတော့ဂျာမနီပြင်သစ်နဲ့ဗြိတိန်တို့လိုနိုင်ငံတွေမှာကစားသူအတိုင်းဝိုင်းငယ်တွေအနေနဲ့များစတင်ပေါ်ပေါက်လာတာကိုတွေ့ရပါတယ်။ဒါဟာအာရှရဲ့အမွေအနှစ်အားကစားတစ်ခုကမ္ဘာကိုစတင်ပြန့်နှံ့လာပြီဆိုတာကိုပြသနေတာပဲဖြစ်ပါတယ်ခင်ဗျာ။